္ဂလာပါရှင်။ဆန္ဒရှင်ကပတ်သက်တဲ့စပီးလေးကြဖြစ်တဲ့နီးပညာရေးဝန်ဆင်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ခုပထမဆုံးတက်ဆက်ပေးမယ့်ကြောင်းရကောင်ပလေတိုအားမြုပ်နှံထားတဲ့နေရာကို AI ဆော့ဖ်ဝဲကူညီနဲ့ရှာဖွေတွေ့ရှိတယ်ဆိုတဲ့ကြောင်းကိုတင်ဆက်ပေးတော့ပါမယ်။ BC 348ခုနှစ်မှာကွယ်လွန်ခဲ့တဲ့ဂရိတသနာဆရာကြီးပလေတိုရဲ့ကူးသင်ဆိုင်နေရာကိုလူဉာဏ်ရည်တူနီးပညာ AI ကူညီနဲ့အီတလီသိပ္ပံပညာရှင်တို့ကရှာတွေ့ထားတယ်လို့သိရပါရစေ။အီတလီသိပ္ပံပညာရှင်ကရာစီယာနူအာနော့ချီယာဟာ AI နည်းပညာကိုသုံးပြီးဟာဂျူလီနီယန်ပရိုဘိုက်လို့ခေါ်တဲ့ရှေးဟောင်းပရိုဘိုက်ဆာတွေကိုအထိပ္ပယ်ဖော်ခဲ့ပါတယ်။အဲ့လိုလေးလာတဲ့နေရာမှာ Biopic AI လို့ခေါ်တဲ့ AI ဆော့ဖ်ဝဲဟာတွေးခေါ်ပညာရှင်ကြီးပလေတိုကိုမြှုပ်နှံခဲ့တဲ့နေရာကိုဖော်ထုတ်ပေးနိုင်ခဲ့တာဖြစ်ပါတယ်။Biopic AI AI ဆော့ဖ်ဝဲရဲ့ပြသချက်အရဆိုရင်တော့တသနာဆရာကြီးပလေတိုကိုအေသင်မြို့တွင်းမှာရှိပြီး The Academy လို့ခေါ်တဲ့ကျောင်းတော်ဝင်းတွင်းကနှကုန်းငယ်တစ်ခုနီးမှာမြုပ်နှံခဲ့တာလို့အီတလီသိပ္ပံပညာရှင်ကပြောပါတယ်။ Gracia Niano Chia ဟာ Hajulinian Propite ထဲကဝေါ်ဟာရာ1000ကျော်ကို Biopic AI နဲ့အတိတ်ပဲဖော်နိုင်ခဲ့ပြီးနောက်မှာတော့ပလေတိုရဲ့ကုသဉာဏ်ညာကိုတွေ့ရှိခဲ့တာပါ။ဆလာပြီးတော့ဒုတိယတပုံနေနဲ့သဘာဝစိတ်နဲ့မခြားတဲ့စိတ်တမျိုးကိုတက်ခွဲခံနိုင်မိနစ်150အတွင်းဖန်တီးနိုင်တဲ့ဆိုတဲ့အကြောင်းကိုတင်ဆက်ပေးတော့ပါမယ်။သဘာဝစိတ်နဲ့မခြားပေမဲ့ထုတ်လုပ်မှုစိတ်တက်တာတဲ့စိတ်တွေကိုတောင်ကိုရီးယားသိပ္ပံပညာရှင်တွေကမိနစ်150အတွင်းမှာဖန်တီးနိုင်ပြီလို့သိရပါဗျ။တောင်ကိုရီးယားသိပ္ပံပညာရှင်တွေကဂယ်လီယန်၊သန်း၊နီကယ်နဲ့ဆီလီကွန်သတ္တုတွေကိုအပူချိန် 1889 ဒီဂရီဖာရင်ဟိုက်ဟောက်ပါအရေးဖြော်ပြီးတော့ကာဗွန်တန်းငယ်တွေဖြင့်ပြောင်းလဲပြီးတော့ဆီလီကွန်နဲ့ပေါင်းစပ်ကဖန်တီးနိုင်ခဲ့တာဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုမှာသဘာဝစိတ်တကာရဟာပြန်ပြအနေနဲ့အမေရိကန်ဒေါ်လာ2500ထိရှိပေမဲ့တောင်ကိုရီးယားသိပ္ပံပညာရှင်တွေရဲ့စိတ်တွေကတော့တကာရကိုအမေရိကန်ဒေါ်လာ900လောက်သာရှိမှာပဲဖြစ်ပါတယ်။တမန်မျက်စိနဲ့ကြည့်ရင်တော့တန်ကိုရီးယားသိပ္ပံပညာရှင်တွေရဲ့စိတ်တွေဟာသဘာဝစိတ်တွေနဲ့ဘာမှခြားနာမှုမရှိပါဘူး။ဒါပေမဲ့မိုက်ခရိုစကုပ်နဲ့ကြည့်ရင်တော့တိတိတသားခြားနာပါတယ်။ဒါကြောင့်လည်းအထက်ပါတိုင်းတန်ဖိုးချင်းကကွာဟာနေတာပါ။သဘာဝစိတ်တွေဟာစိတ်ဖြစ်ပြောင်းလဲဖြစ်ပေါ်နိုင်မှုအတွက်နှစ်အားဖြင့်ဘီလီယံနဲ့ချီချိန်ယူရပေမဲ့တန်ကိုရီးယားသိပ္ပံပညာရှင်တွေကတော့သူတို့ရဲ့စိတ်ကိုတက်ခွဲကန်နေမှာပဲမိနစ်150အတွင်းဖန်တီးနိုင်ခဲ့တာဖြစ်ပါတယ်။ဆလာပြီးတော့နောက်ဆုံးတစ်ပုံအနေနဲ့ပကံများပြန်ပုံစံရှင်ကုန်းရှင်ကိုအမေရိကန်ကုမ္ပဏီတစ်ခုတည်ဆောက်တဲ့ဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်။အမေရိကန်ပြည်ထောင်စုဖလော်ရီဒါပြည်နယ်ခြေစိုက်ဖြစ်တဲ့ Tristan လို့ခေါ်တဲ့ရှင်ကုန်းရှင်တည်ဆောက်ရေးကုမ္ပဏီတစ်ခုကပကံများပြန်ပုံတဲ့ပုံစံစင်တူတဲ့အစစ်မြစ်နည်းပညာသုံးရှင်ကုန်းရှင်တစ်စင်ကိုတည်ဆောက်ထားတယ်လို့သိရပါဗျ။ Trident 660 APA လို့အမည်ပေးထားတဲ့ဒီရှင်ကုန်းရှင်ရဲ့ခီးတဲ့အခန်းကိုတော့ကြည်လင်းနဲ့မှန်သားနဲ့တိဆောက်ထားတာကြောင့်လိုက်ပါတဲ့ခီးတွေကရေပြင်ရေရောသဘာဝကိုအကောင်းဆုံးခံစားနိုင်မှာဖြစ်ပါတယ်။ Trident 660 APA ရှင်ကုန်းရှင်ဟာရေအောက်အနက်656ပေမီတာအနည်းနဲ့200ထိကုန်ဆင်းနိုင်တယ်လို့သိရပါတယ်။ပင်လယ်ရှည်ရောက်မှာညစာစားတာမျိုးလက်ထပ်ပွဲကျင်းပတာမျိုးထိလုံနိုင်တဲ့ Trident 660 Aviation ကိုရင်ဟာတန်ဖိုးအားဖြစ်တော့တစင်းကို American Dollar 6.3 သန်းတိရှိတယ်လို့သိရပါဗျ။ Trident ကုမ္ပဏီဟာ2019ခုနှစ်မှာ Titanic သင်္ဘောပြန်နဲ့ဝင်တိုက်ခဲ့တဲ့ DSP Limited Factor လို့ခေါ်တဲ့ရှင်းတစင်းရှင်ကုန်းရှင်ကိုတိစောက်ခဲ့တဲ့ကုမ္ပဏီပဲဖြစ်ပါတယ်။ဒီစီစဉ်လေးကိုတော့လောင်းနေပဲရန်နာပြသည်ရှင်။နောက်သတင်းပတ်တွေမှာလည်းစားစိတ်ဝင်စားဖွယ်ကောင်းတဲ့ကြောင်းတွေကိုတင်ဆက်ပေးသောမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ပါရစေ။